ဝိပဿနာထိုင်တဲ့အခါမှာပေါ်လာတဲ့အာယုံကိုရှုပွားလို့ရတယ်ဘယ်ဟာပဲဖြစ်ဖြစ်ပေါ်လာတဲ့အာယုံထဲမှာလည်းပိုးထင်ရှားတဲ့ဟာကိုရှုဖို့လိုတယ်ပျောက်သွားတာတွေလိုက်ရှာဖို့မလိုဘူးပေါ်လာတဲ့အာယုံတွေဟာကိုယ်ရင်နဲ့နှလုံးထဲမှာပေါ်လာတယ်မျက်စိမိတ်ထားတယ်ဆိုရင်တော့ပေါ်လာနိုင်တာကတော့ခုနကထွက်လေဝင်လေထိတာတို့တိတာတို့ဒါတွေကပေါ်လာနိုင်တယ်အဲ့တော့ထိတာလေးကဝါယောဖုဒ္ဓဘာကကာယပတာရကိုလာထိတယ်ဝါယောဖုဒ္ဓဘာနဲ့ကာယပတာရသည်ယုတ်တရားဘာကြောင့်ယုတ်တရားလို့ပြောတော့ဆိုရင်သူတို့ကသိနိုင်စွာမရှိဘူးသူတို့နှစ်ခုထိလိုက်လို့သိလာတဲ့အသိစိတ်လေးကနန္တရားဘာကြောင့်လို့ဆိုရင်ထိမှုဆိုတဲ့အာယုကိုရှားယူနိုင်လို့သူကနန္တရားအဲ့တော့ယုံနဲ့နာနှစ်ခုပဲရှိတယ်ဆိုတာလေးကိုအာယုစိုက်ပြီးအသက်မှန်မှန်လေးရှုနေတာဒါလည်းပဲကမ္မထာပဲနောက်တစ်ခုကထွက်လေဝင်လေပေါ်မှာအာယုကမရောက်ဘူးထိုင်တဲ့ကြမ်းပြင်နဲ့ကိုယ်ခန္ဓာကိုယ်နဲ့ဆိုရင်လေထိုင်တဲ့ကြမ်းပြင်ကမာကြောနေလို့တိတာနေတယ်တိတာနေရင်ထိုင်တဲ့ကြမ်းပြင်ကဖုဒ္ဓဘာအာယုထိုင်တဲ့ကိုယ်ခန္ဓာကိုယ်ကြီးကကာယပတာရဟောဖုဒ္ဓဘာနဲ့ကာယပတာရပေါင်းလိုက်တဲ့အခါမှာနာတာလည်းသိတယ်ပြော့တာလည်းသိတယ်ဟောအဲ့ဒါလည်းပဲထိတ်ထွက်လေဝင်လေလိုပဲကြမ်းပြင်ဆိုတဲ့ဖုဒ္ဓဘာယုံနဲ့ကိုခန္ဓာကိုယ်ထိနေတဲ့ကြမ်းပြင်နဲ့ထိနေတဲ့ခန္ဓာကိုယ်စိတ်ပိုင်းဆိုတဲ့ကာယပတာရအဲ့ဒီနှစ်ခုပေါင်းစပ်ပြီးတော့ထိမှန်းသိနေတဲ့အသိစိတ်ကလေးကနန္တရားဟောယုတ်တရားနဲ့နန္တရားဒါလေးအာယုံပြုနေလို့ရှိရင်လည်းပဲဝိပဿနာဖြစ်တယ်အဲ့ဒီအချိန်မှာဒီနှစ်ခုကိုပဲအာယုံစိုက်ပြီးတော့သိနေအောင်လုပ်ရမယ်မမြဲတာတွေဘာတွေရှောက်မတွေးနဲ့အောင်သူ့ဘာသူသိလာမှာအဲ့တော့ကိုတတိထားရမှာကနှမျိုးပါလားဆိုတာကိုသိနေဖို့လို့ငါထိုင်နေတာတစ်မျိုးတည်းလို့ထိုင်အောင်မေ့နေတယ်ချိလိုက်တဲ့အခါလူရဲ့ပုံမှန်တဏ္ဍာနဲ့အလုံးမေးထားလိုက်ပြီးတော့အောက်ကမာတဲ့ပြောတဲ့ထိုင်ကုန်ရဲ့ကိုယ့်ရဲ့ထိုင်ကုန်နဲ့ထိနေတဲ့ခန္ဓာကိုယ်စိတ်ပိုင်းရဲ့အဲ့ဒီနှစ်ခုကာယပတာရနဲ့ဖုဒ္ဓဘာယုံဒီနှစ်ခုထိနေတာထိမှန်းသိလိုက်တဲ့ကာယဝိညာဉ်စိတ်ရဲ့အဲ့ဒီသုံးခုဟာဒီစိတ်စပဲပြတ်ဖြစ်နေတယ်အဲ့ဒီသုံးခုကိုပထမဆုံးသိရှိနားလည်နေအောင်သိတာဒါကိုညာတပရိညာလို့ပြောတယ်သိလိုက်တာတွေကိုသိနေခုသိတာထိုင်နေတော့သိတယ်ဆိုလို့ရှိရင်အောက်ကဖုဒ္ဓဘာဆိုတဲ့ထိုင်ကုန်ရဲ့အထီတွေ့ကိုသိတယ်ကာယပတာရကိုသိတယ်ထိမှန်ဒီနှစ်ခုထိလိုက်တာကိုဖြစ်ပေါ်လာတဲ့အသိစိတ်ကိုသိတယ်သုံးမျိုးအသိရှိလာတယ်သုံးမျိုးဟာနှစ်မျိုးကယုတ်တရားသိတာကနန္တရားလို့ဆိုယုတ်နဲ့နံနဲ့ခွဲလာတယ်အဲ့ဒီယုတ်နဲ့နံနဲ့သဘာဝတရားနှစ်ခုကိုပဲမိမိရကြီးဖြစ်လာအောင်သိသိတယ်ဆိုသိသိတယ်ဆိုအလုံးခြုံပြီးတော့သိတယ်လို့ဆိုလိုတယ်ပေါ့သိတာပြောတာနော်ရှုံမှန်းသိလိုက်တယ်နာမှန်းသိတယ်ဒါကလွဲလို့ဘာမှမရှိဘူးဆိုတာသိလာတယ်အဲ့ဒီယုံနဲ့နာနှစ်ခုသိသိသိရှိမှုဒီဒါဟာဝိပဿနာတရားရဲ့အာယုံပဲလို့တို့မှတ်ရအဲ့ဒါဝိပဿနာရဲ့အာယုံကဒါကိုပြည့်ညက်တွေကိုလိုက်ပြီးတော့အာယုံပြောမှာမဟုတ်ဘူးကိုလက်တွေ့အောက်ကဖုဒ္ဓဘာဆိုတဲ့ထိစေရရဲ့ဒီကာပတာရဆိုတဲ့အထိခံရဲ့အဲ့ဒီနှစ်ခုပေါင်းပြီးတော့သိတဲ့စိတ်ရဲ့ယုံနဲ့နံဒီနှမျိုးဟာငါမှာဒီယုံနဲ့နှမျိုးသာရှိတယ်လို့ထက်လေးဝင်လေးမှတ်ရင်လည်းအဲ့ဒီတိုင်းပဲဒါမျက်စိမိတ်ထားတဲ့အချိန်မှာအဲ့ဒါလိုဖြစ်တယ်တခြားနည်းနဲ့ပြောမှဆိုရင်နှာခေါင်းနဲ့အနံ့ရလာပြီဆိုရင်အနံ့ကယုတ်တစ်ခုအဲ့ဒီအနံ့ထိတဲ့ခန္ဓာပတာရဆိုတဲ့အနံ့ရတဲ့နေရာကယုတ်တစ်ခုအဲ့ဒီနှစ်ခုပေါင်းစုံခြင်းကြောင့်အသိစိတ်လေးပေါ်လာတဲ့ခန္ဓာဝိညာဉ်စိတ်အဲ့ဒါလေဝိပဿနာရှုလို့ရမယ်ရှာနဲ့သွားကိုထိုးမိလို့ရှိရင်လည်းဖုဒ္ဓဘာယုံနဲ့ရှုရမယ်အဲ့ဒါကြတော့ရှာနဲ့သွားကိုထိုးမိတယ်ဆိုလို့ရှိရင်သွားရဲ့မာကြောတဲ့သဘောကိုတတိထားမိတယ်ဆိုလို့ရှိရင်ဒီကသွားကဖုဒ္ဓဘာယုံရှာမှာရှိတဲ့ဒီမာရာကိုခံယူတဲ့ကာယပတာရကဝတ္ထု
အဲ့ဒီနှစ်ခုပေါင်းစပ်လိုက်တဲ့အခါမှာမှန်သိလိုက်တဲ့စိတ်ကပေါ်လာတယ်ဒါလည်းကာဝိညာဉ်စိတ်လို့ပဲခေါ်တယ်ရှာနဲ့ပတ်သက်ပေမဲ့လို့ဇီဝဝိညာဉ်စိတ်မဟုတ်ဘူးဒီဟာနော်အရာသာနဲ့ကြတော့မှဇီဝဝိညာဉ်စိတ်လို့ပြောရမယ်အဲ့ဒါခန္ဓာ၅ပါးမှာဖြစ်နေသမျှအာယုန်တွေကိုအခုလို့ဆင်ញင်သုံးသပ်လို့ရတယ်ပေါ့နော်မျက်စိဖွင့်လိုက်လို့မြင်တယ်ဆိုလို့ရှိရင်လေအစင်းအာယုန်ကတစ်ခုထိုအစင်းအာယုန်ရဲ့ထင်ဟရစက္ခုပတာရကတစ်ခုအာယုန်နဲ့ဝတ္ထုနှစ်ခုပေါင်းစပ်လိုက်တဲ့အခါမှာမြင်သိစိတ်လေးပေါ်လာတယ်အဲ့ဒါနတ်တရားဟောနေရာတိုင်းမှာယုံတဲ့နံဖြစ်နေတယ်ဆိုတာလေးကိုအဲ့ဒါကိုစင်စမပြတ်သိအောင်ကြိုးစားနေရမယ်ရှေ့မတိုးနဲ့အဲ့ဒါပဲလုပ်နေအဲ့ဒါကိုပိုင်နိုင်ကြီးသိသွားပြီဆိုမှဒါသဘာဝလက္ခဏာကိုသိတယ်လို့ခေါ်တယ်သဘာဝလက္ခဏာသိအောင်ဘယ်လိုလုပ်ရမှာလဲဆိုရင်မြင်လာတဲ့အာယုန်လေးကသူကမျက်စိထဲမှာပေါ်လာတတ်တဲ့သဘောတရားပါလားဆိုတာဒါသူ့ရဲ့သဘာဝကိုသိတာမျက်စိလေးကြတော့အဆင်းအာယုန်ကိုလက်ခံတတ်တဲ့သဘောပါလားလို့သိရင်ဒါစက္ခုပ္ပတာရကိုသိတာအဲ့ဒီယုတ်တည်ရဲ့သဘာဝနှစ်ခုကိုသိပြီးတော့မြင်သိစိတ်လေးပေါ်လာပြီဆိုလို့ရှိရင်အာယုန်အထုနဲ့ပေါင်းပြီးတော့ဖြစ်ပေါ်လာတဲ့အာယုန်လေးကိုသိတတ်တဲ့သဘောတရားရှိပါလားဆိုတာဒါကြတော့သိစက္ခုဝိညာဉ်စိတ်ကိုရဲ့သဘာဝကိုသိတာအဲ့ဒီသဘာဝလေးသိဖို့ပဲကြိုးစားဒီပြင်ဘာမှမစင်စားနဲ့ကိုယ်တဏ္ဍမှာတကယ်ဖြစ်နေတဲ့သဘာဝတရားတွေကိုသိအောင်ကြိုးစားနေတာကိုနာမရူပပရိစ္ဆေဒဉာဏ်လို့ခေါ်တယ်။တရဝတဏ္ဍပျောက်သွားပြီဟုတ်လားမျက်စိဆိုတဲ့အတွေးလည်းပျောက်သွားပြီဒီနှာခေါင်းဆိုတဲ့အတွေးကိုယ်ကာယဆိုတဲ့အတွေးတွေလည်းပျောက်သွားပြီယုံနဲ့နှစ်မျိုးတည်းပဲဆိုတဲ့အမြင်မျိုးထီအောင်မြင်လာပြီဆိုလို့ရှိရင်တော့အဲ့ဒါဟာဒိဋ္ဌိဝိတ္တုလို့ခေါ်တယ်အဲ့ဒါတွေမရဘဲနဲ့ရှေ့ကြော်ပြီးသောတာပန်ဆိုမဖြစ်ဘူးနော်အဲ့ဒီအစဉ်တိုင်းသွားတာသူကနာမရူပပရိစ္ဆေဒဉာဏ်ပထမယုံနဲ့နံကွဲတယ်နောက်ပြီးရင်ဒိဋ္ဌိဝိတ္တုနာမရူပပရိစ္ဆေဒဉာဏ်ကိုပဲဒိဋ္ဌိဝိတ္တုလို့ခေါ်တာအဲ့ဒီနှစ်ခုဟာဝိပဿနာရဲ့အစပဲရှိသေးတယ်ဝိပဿနာလို့ကိုမခေါ်ရသေးဘူးအဲ့ဒီအဆင့်ရောက်အောင်ကိုတော်တော်ကြိုးစားအဲ့ဒီအဆင့်တွေကြော်သွားပြီးတဲ့အခါကျတော့မှဘာကြောင့်ဖြစ်တယ်ဆိုတာအကြောင်းကိုပါတွဲဖက်သိလာလို့ရှိရင်ကင်္ခာဝိတရဏဝိတ္တုနဲ့ပစ္စယပရိက္ခဉာဏ်ဆိုတာဖြစ်တယ်အဲ့ဒီဉာဏ်နှစ်ခုရဖို့ကိုမနေကြိုးစားမနေကြိုးစားမနေအာရုံပြုပြီးတော့ကြိုးစားအဲ့တော့ဝိပဿနာတရားအထုတ်တဲ့အခါမှာအဲ့ဒီတင်ညာသရဝါဆိုတဲ့တင်ညာငါဆိုတဲ့တင်ညာလူရဲ့ပုံပန်းတဏ္ဍဆိုတဲ့အမှတ်တင်ညာတွေအားလုံးပျောက်သွားပြီးယုံနဲ့နှစ်မျိုးပဲဆိုတာကိုမြင်သိထိအောင်အခြေခံကိုရအောင်လုပ်ရမယ်အဲ့ဒါမရဘဲနဲ့အထက်တဲ့ရင်တော့လမ်းကျမှာပဲဒါနော်အထက်တော့ရောက်မှာမဟုတ်ဘူးလမ်းကျသွားမှာပဲဘာလို့လဲဆိုဖောင်ဒေးရှင်းမရှိဘဲနဲ့အိမ်ဆောက်တာနဲ့အလားတရံတူတယ်ပြိုကျသွားမှာပဲအဲ့တော့ပြိုကျသွားမယ်ဆိုဝိပဿနာဆိုတဲ့အထုပ်ဘယ်တော့မှတတ်လို့မရဘူးပြိုကျမှာပဲအဲ့တော့အဲ့ဒါတွေကိုအချိန်များယူပြီးတော့ကြိုးစားအထောက်ကြရမှာကဲအခုရှင်းပြတာတွေနားလည်လောက်ပါပြီသမထလုပ်မယ်ဆိုရင်လည်းသမထပြီးပြင်းဖြစ်အောင်လုပ်ရမယ်ဝိပဿနာလုပ်တယ်ဆိုရင်လည်းဝိပဿနာပြီးပြင်းဖြစ်အောင်လုပ်ရမယ်ကမ္မထထိုင်နေတိုင်းဒီတရားတွေဖြစ်နေတာမဟုတ်ဘူးကိုယ်တိုင်ကိုကြိုးစားပြီးကိုယ်ရင်ထဲမှာဘာတွေဖြစ်နေတယ်ဆိုတော့ကိုယ်အသိဆုံးပဲသူများမသိဘူးဒါမှမဟုတ်ကိုယ်သိသူများကိုလိန်နာညတာတယ်ကိုယ့်ကိုလိန်နာညတာမဖြစ်စေဘူးကိုယ့်ရင်ထဲမှာဝိရိယတွေတိုးတက်လာလားတတိတွေတိုးတက်လာသလားတမာတိတွေတိုးတက်လာသလားပညာတွေဖြစ်လာသလားဆိုတဲ့ပေါ်မှာမူတည်ပြီးတော့ဆုံးဖြတ်ချက်ချဘယ်သူပြောလို့မှမယုတ်လေနဲ့တရားဆိုတာနော်လမ်းကြောင်းပဲပေးတာဖြစ်တယ်အေးဒါကြောင့်မို့သက်စွာဘုရားဟောကြားတဲ့တရားဓမ္မကိုအခွင့်အခါကြုံကြိုက်တဲ့အချိန်မှာမှန်ကန်တဲ့လမ်းကြောင်းကနေတို့တွေစ조사အထောက်ကြ